mingraba pridat ji ye america myan ma ni bi yo pyan le chu so lai par de loki episode 2 twat ko breakdown le la ba bi a lo mae a cha yi saung lai ya lo taw ma ma de chanaw lo di ba myaw de kong ba ma mi yi pyan ni ya to le yo yet ja ni bi mo lo ba anyway chanaw lo loki breakdown le lo sa lai ya aw ya a yin so episode 2 ma chanaw kong sa chin na ga patama au song chanaw lo america myan ma ga lou pe da de trailer breakdown ga de ga mhan ge de a chang wo be Minimani Light Pan ni Ephidian a Lady Loki ဖြစ်ပါတယ်။ Episode 2ဆက်စားခြင်းမှာဆိုရင်တော့ Episode 1ကိုအချင်းချုပ်ပြီးပြင်ရှင်းပြရတယ်။အဲ့ဒါပြီးတော့ Episode 1နဲ့ကအတိုင်းပဲ Marvel Studio ဆိုတဲ့စာတမ်းကိုအစိမ်းအောင်နဲ့ထိုးပါတယ်။ပြီးတာနဲ့1985ခုနှစ် Wisconsin ပြည်နယ်က Oshkosh မြို့မှာကျင်းပတဲ့ Renaissance Fair ကို Minimani ရောက်လာကြပါတယ်။ Renaissance Fair ဆိုတာက Middle Age ကနေပြီးတော့ Modern World ကိုပြောင်းလာတဲ့ 15th နဲ့ 16th Century လောက်က Renaissance Era ကိုပြန်တူးဖော်ပြီးတော့အဲ့ခေတ်ကဝတ်စားစင်ပုံတွေဝတ်ဆင်ပြီးတော့ပြောင်းလဲရှင်ပွဲလုပ်ကြတာပါ။ဒီဘွဲကိုတော့ Hunter C20 နဲ့သူ့ရဲ့အဖွဲ့က Variant ကိုဖမ်းမှုရောက်လာတာပါ။ဒီခါမှဆိုလို့ရှိရင် Minuteman တွေထွက်လာတဲ့အချိန်မှာပဲနောက်ကဘားကောင်တာ main ကလေးက Minute ဝစ်လာတဲ့ပုံစံတွေကဒီဘွဲတော့မဟုတ်သေးဘူးဆိုပြီးပြောပါတယ်။ဒီအမျိုးသမီးရဲ့ပုံစံက WandaVision နဲ့က Agatha Harkness နဲ့တော်တော်လေးကိုဆင်တူနေတယ်။နောက်ပြီးတော့ Time Door ကနေပြီးတော့ Minuteman တွေထွက်လာတဲ့အချိန်ကလေးကကိုသူကဒီ Minuteman တွေထွက်လာတဲ့ဘက်ကိုကြည့်နေရပါ။ဒီကိစ္စကိုနည်းနည်းလေးတော့မှမထူးဆန်းမနဲ့ပုံမှန်တိုင်းလာပြီးတော့ပြောနေရဆိုတော့သူ့ကို Agatha လားလို့တော့ကျွန်တော်တန်တရားဖြစ်မိပါတယ်။ဒါပေမဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ဘာမှတိကျတဲ့သတင်း source မရထားသေးတဲ့အတွက်ကျွန်တော် confirm လုပ်မပေးနိုင်သေးပါဘူး။နောက်တော့ Minuteman တွေက tent တစ်ခုတည်းကိုဝင်သွားတယ်။ဒီ tent နဲ့ရောက်သွားတဲ့အခါမှာတော့ speaker ကနေပြီးတော့တပ်ပွဲတစ်ခုကိုစတော့မယ့်အကြောင်းအနိုင်ရရှိတဲ့သူကမင်းသမီးလေးကိုရမယ့်အကြောင်းကိုကြေညာပါတယ်။အဲ့မှာပဲ Variant Loki က Hunter C20 ကို mind control လုပ်လိုက်ပြီးတော့ Minuteman တွေကိုပြန်တိုက်ခိုက်ခိုင်းပါတယ်။ဒီ mind control လုပ်တဲ့အချိန်မှာလက်ကနေပြီးတော့ထွက်လာတဲ့ energy flow ပုံစံကAge of Ultron တော့က Avenger တပွဲလုံးကို Wanda တုံးသွားတဲ့ပုံစံနဲ့တပုံစံနဲ့ပဲအရောင်ကတော့အစိမ်းအောင်ပြောင်းသွားတာပါ Mind Control လုပ်ခံရတဲ့လူရဲ့မျက်လုံးထဲမှာပါအစိမ်းအောင်လေးလဲ့သွားတာကိုကျွန်တော်တွေ့ရမှာပါဒီ10 year speaker တွေထဲမှာဆိုလို့ရှိရင် 80s kid တုန်းကကျွန်တော်ရဲ့ဒီ favorite superhero တွေကတယောက်ဖြစ်တဲ့ Bonnie Tyler ရဲ့ Holding Out for a Hero ဆိုတဲ့တခြင်းကိုဖွင့်ထားပါတယ်တခြင်းရဲ့စာသားကသူရဲကောင်းတွေ Gods တွေကဗမာလဲသူရဲကောင်းတယောက်ကိုသူမျှော်လင့်နေပါတယ်ဆိုတဲ့အဓိပ္ပာယ်ပါဒီနေရာမှာ Lady Loki ကို Princess အနေနဲ့တင်စားထားပြီးတော့သူလိုအပ်နေတာကသူ့ကိုကဲတင်မဲ့သူနဲ့အတူတိုက်ခိုက်ပေးမဲ့သူရဲကောင်းလူကီကိုရှာဖွေနေရဆိုတဲ့အထိပ္ပယ်ဖြစ်မယ်လို့ကျွန်တော်ထင်ပါတယ်။ပြီးတဲ့အခါမှာတော့ Lady Loki က Minuteman တွေအားလုံးကိုတက်လိုက်ပြီးတော့ Reset Charge တွေကိုယူလိုက်ပါတယ်။ Minuteman တွေ၃နဲ့ Time Pad ကိုယူလိုက်ပြီးတော့ Time Door ကိုဖွင့်လိုက်တယ်။နောက်ပြီးတော့ Commander ဖြစ်တဲ့ Hunter C20 ကိုတော့ဖမ်းခေါ်သွားပါတယ်။အရှိက Minuteman တွေအသက်ခံရတဲ့ကိစ္စတွေမှာလည်း Lady Loki ကဒီလိုပဲ Time Pad ကိုတုံးပြီးတော့လွတ်မြောက်သွားတာဖြစ်နိုင်ပါတယ်။ပြီးသွားတဲ့အခါမှာတော့ Episode 1တုန်းကအတိုင်းပ�ဲ Loki Title ကိုထိုးပါတယ်။နောက်တစ်ခါတော့ TVA ကိုပြန်ရောက်သွားပြီးတော့ Miss Minute ကနေပြီးတော့ Loki ကိုမိကွန်းနေမေးပြီးတော့ test လုပ်နေပါတယ်။မိကွန်းက Nexus Event ကအနီတန်းကိုကြော်ရင်ဘာဖြစ်မလဲဆိုတာပါ။အဖြေကတော့ကျွန်တော် episode 1တုန်းကပြောခဲ့သလိုပဲ Nexus Event တွေကဒီလိုအနီတန်းကိုကြော်သွားခဲ့လို့ရှိရင်တော့ Time Variance Authority ကနေပြီးတော့ဒီ branch ဖြစ်လာတဲ့ timeline ကို reset လုပ်လို့ရတော့မှာမဟုတ်ဖဲနဲ့ Multiverse တွေအဖြစ်ခွဲထွက်သွားမှာပါ။နောက်တော့ Mobius ရောက်လာတယ်။ Loki ဖက်နေတဲ့သူ့ရဲ့ Jet Ski Magazine ကိုခြတာခိုင်းပြီးတော့ Loki ကို TVA ရဲ့ jacket ကိုဝတ်ခိုင်းပါတယ်။တကယ်နောက်မှာဆိုရင်တော့ variant ဆိုပြီးတော့ရေးထားတာကိုတွေ့ရပါတယ်။နောက်တစ်ခါမှာတော့ Mobius နဲ့ Loki က Hunter B15 နဲ့အခြား Minuteman တွေနဲ့အတူစုပြီးတော့ C20 ရဲ့အဖွဲ့ပျောက်နေပြီးတော့တကယ်ခံရတော့ variant Loki ဖြစ်ကြအောင်ပြောနေပါတယ်။အဲ့ဒီမှာ Mobius က TVA ကနေပြီးတော့ဖမ်းခဲ့ဘူးရဲ့တခြား variant ဖြစ်လာတဲ့ alternate version Loki တွေရှိသေးတယ်ဆိုတာကိုဖွင့်ပြပါတယ်။ Variant L692 ကတော့ Younger Loki ဖြစ်နိုင်ပါတယ်။ပြီးတော့သူ့ရဲ့အသားအရဆိုလို့ရှိရင် Frost Giant တွေအတိုင်းကိုပြာနေတာတွေ့ရမှာပါ။Variant L1247 ကတော့ Loki က Tor the Friend စပိန်စီပြိုင်ပွဲကိုအနိုင်ရရှိရတဲ့ version ပါ။ရမမှာဆိုလို့ရှိရင် Loki လို့တောင်ထိုးထားပါသေးတယ်။ L6792 ကတော့ Loki ကိုမှ Giant ပုံစံမျိုးဖြစ်ပြီးတော့ကျွန်တော်တို့ပုံမှန်မြင်တွေ့နေကြ Loki ထက်ကိုပို့ပြီးတော့အများကြီးအားတန်မဲ့ပုံစံမျိုးပါ။ L8914 ကတော့မုတ်စိတ်ကြီးနဲ့ပို့ပြီးတော့ကြောက်ဖွက်ကောင်းတဲ့ပုံစံပေါ်ပါတယ်။ရာဇဝင်ဒီဒဏ္ဍာရီတွေကလို့မကောင်းတဲ့ net တစ်ပါးအနေနဲ့ပုံဖော်ထားတဲ့ပုံစံပါပဲ။ L7803 ကတော့ Viking version Loki ပါ။ဆိုတော့ Mobius ပြောတဲ့ပုံစံအတိုင်းဆိုလို့ရှိရင်မတူညီတဲ့ Loki version တွေကတယောက်နဲ့တယောက်မတူညီသလိုမျိုးပဲသူတို့ရဲ့ ability တွေကလည်းအကြမ်းဖျင်းအဖြစ်ခက်ဆင်ဆင်ရှိကြပေမဲ့မတူကြပါဘူးတဲ့ဒီနေရာမှာ Mobius ပြောတာကပုံစံတွေမတူဘူးစွမ်းအားတွေလည်းမတူကြပေမဲ့ရေဘူးကအားဖြင့်ဆိုရင်တော့ shape shifting လုပ်တာနဲ့ illusion projection လုပ်တဲ့အစွမ်းအားတွေကတော့တူညီကြပါတယ်တဲ့အဲ့မှာ Loki က illusion projection မဟုတ်ဘဲနဲ့သူသုံးတဲ့စွမ်းအားက duplication casting ဆိုပြီးတော့ကြားဖြတ်ပြီးတော့ဝင်ပြောလိုက်ပါတယ်ဒီနှစ်ခုကိုတော့ရှင်းလိုက်မယ်ထင်တယ်ကျွန်တော်ရှင်းမပြတော့ဘူး Mobius ပြောနေတဲ့အချိန်မှာ Loki ကဖြတ်ပြောလိုက်လို့ကျွန်တော်တို့ Mobius နောက်ထပ်ဆက်ပြောမယ်သူ့ရဲ့အကြိုက်ဆုံးဆိုတဲ့အပိုင်းကိုကျွန်တော်တို့မသိလိုက်ရဘူးဆိုတော့ Loki မှာနောက်ထပ်ကျွန်တော်တို့မသိသေးတဲ့ထူးခြားတဲ့စွမ်းရည်တစ်ခုခုများရှိနေသေးရလားဒါမှမဟုတ်လို့ရှင် Mobius က Loki ရဲ့အမြဲတမ်းလှည့်ပြားတဲ့ပုံစံကိုပဲပြောချင်တာလားစဉ်းစားကြပါပြီးတော့ Time Door ကိုဖွင့်ပြီးတော့ Oshkosh ကိုသွားကြပါတယ်
ဒါဒီချိန်မှာတော့သူတို့ထွက်လာတာကိုဘယ်သူမှသတိမပြုမိအောင်တွေ့ရမှာပါသူတို့ဘာလဲဘယ်သူမှကြည့်နေရမဟုတ်ပါဘူးသူတို့တန်တဲ့ကိုဝင်သွားတဲ့အခါမှာတော့ C20 ရဲ့အုတ်ထုပ်ကိုပဲတွေ့ရတယ်လူကီကတော့လူကီပါပဲ Mobius နဲ့ Hunter B15 ကိုစကလုံးအလှလေးနဲ့လိမ်ပြီးတော့ Timekeepers တွေနဲ့တွေ့ဖို့ကိုကြိုးစားပါတယ်ဒါပေမဲ့စကားဆုံးမှာတော့ Mobius ကလိမ်နေမှန်းသိသွားပြီးတော့ Timeline ကို Reset လုပ်ခိုင်းလိုက်ပါတယ်လူကီကလိမ်နေပေမဲ့လည်း Timekeepers တွေဒုက္ခရောက်တော့မယ်ဆိုတာကတော့အမှန်ပဲဖြစ်ပါတယ်နောက်တော့ Timeline ကို Reset လုပ်လိုက်ပြီးတော့သူတို့ထွက်သွားပါတယ် Episode 2မှာဆိုရင်တော့ Episode 1တော့ငါကျွန်တော်တို့မတွေ့ရတဲ့ Reset Charge ကဘယ်လိုမျိုးအလုပ်လုပ်တယ်လဲဆိုတာကိုကျွန်တော်တို့တွေ့ရမှာပဲဖြစ်ပါတယ်နောက်တစ်ခါကတော့ Ranslayer နေတဲ့ခန်းကိုရောက်သွားပါပြီဒီခန်းမှာတော့ Ranslayer ထိုင်တဲ့အနောက်မှာလူကီကိုစီရင်ချက်ချတော့ငါလိုပဲ Timekeepers တွေရဲ့ရုပ်ထု၃ခုကိုတွေ့ရမှာပဲဖြစ်ပါတယ်ဒီချက်ကိုကြည့်မယ်ဆိုလို့ရှိရင် Ranslayer က Timekeepers တွေနဲ့တော်တော်ကြီးကိုရင်းနေတဲ့ပတ်သက်မှုတစ်ခုခုရှိလိမ့်မယ်လို့ကျွန်တော်ထင်ပါတယ်။ဘီနာက Timekeepers နှစ်ကောင်ကတော့သဲနာယူကင်ထားတာတွေ့ရပြီးရောအလေးရတစ်ကောင်ကတော့လက်ဖြန်ထားပါတယ်။ Skin Warrior ဆိုရင်လည်း Loki ခေါ်သလိုပဲပုတ်တင်ညိုရီလိုပါပဲ။အဲ့ခန်းမှာပဲ Ranslayer နဲ့ Mobius တို့က Loki ကိစ္စတွေကိုပြောနေကြပြီးရော Mobius ရဲ့ဘေးမှာ Loki ကိုထားရတာကို Ranslayer ကသိမ့်မကြိုက်ပါဘူး။Mobius က Ranslayer ကို Timekeepers တွေအကြောင်းမေးတဲ့အချိန်မှာတော့ Ranslayer က Timekeepers တွေကဒီအဖြစ်အပျက်တွေအားလုံးကိုစောင့်ကြည့်နေပါတယ်တဲ့။အပြီးတော့ Mobius က Timekeepers တွေကိုတခါမှမတွေ့ဘူးပါဦးတဲ့။ဒါဆိုရင် Ranslayer တယောက်ပဲ TVA မှာ Timekeepers တွေနဲ့ထိတွေ့မှုရှိလာလားစဉ်းစားကြရပါ။နောက်တော့ Ranslayer က Mobius ကိုဒီတစ်ခါနောက်ဆုံးဆိုပြီးတော့ file မှာ sign ထိုးခိုင်းပါတယ်။ Ranslayer ကတော့ R Ranslayer ဆိုပြီးတော့ထိုးလာပြီးတော့ Mobius ကတော့ MMM ဆိုပြီးတော့ထိုးလိုက်ပါတယ်။ MMM ဆိုတာကတော့ Mobius ရဲ့နာမည်အရှေ့ Mobius and Mobius ကိုပြောတာဖြစ်ပါတယ်။Ranslayer ရဲ့ရုံငန်းထဲကထွက်သွားတဲ့လမ်းမှာဆိုရင်တော့အရန်ကိုစကားနဲ့ Loki က Mobius နဲ့တိတ်ဆိတ်စွာပြန်သွားပါတယ်။ Delica ရှိရောက်တဲ့အခါမှာတော့ Loki က Mobius ကိုသူကသူ့ရဲ့ဂိမ်းကိုပိုင်ပိုင်နိုင်နိုင်ကစားနေပြီးတော့ Mobius တက်တောင်ခြေဆယ်လမ်းလောက်တာနေတဲ့လူပါတဲ့။ Mobius ကတော့မျက်တောင်တော့မခတ်ဘဲနဲ့ Loki ကလှပတဲ့စကားလုံးလေးတွေနဲ့ Timekeepers တွေကိုဖြုတ်ချပြီးတော့ TVE ကိုအပိုင်စီးမလို့လားဆိုပြီးတော့မေးလိုက်ပါတယ်။အဲ့မိကုန်းကြောင့်မို့လို့ Loki ရဲ့မျက်နှာပြတ်သွားတာကိုကျွန်တော်တို့တွေ့ရမှာပါ။ဆိုတော့ Loki ရဲ့အကြံကတကယ်ပဲ Timekeepers တွေကိုဖြုတ်ချပြီးတော့ TVE ကိုအပိုင်စီးဖို့များကြံနေတာလား။ပရိသတ်ကြီးရောဘယ်လိုထင်လဲဗျအဲ့ဒါနဲ့ Loki က Mobius ကိုဒါဆိုရင်လည်းဘာလို့သူ့ကိုခေါ်ရသေးလဲဆိုပြီးပြောလိုက်တဲ့ခါမှာဆိုရင်တော့ Mobius က Delica ရဲ့ဝင်မလို့လုပ်ပြီးတော့မှ Loki ဘက်ကိုပြန်လှည့်လာပြီးတော့ငါမျိုးရွေးချယ်စရာနှစ်ခုပေးမယ်ပထမတစ်ခုကအေးဆက်နေပြီးတော့ခိုက်ခိုက်တုံနေတဲ့ကောင်လေးကိုတွေ့မိပြီးတော့ဒီရေခဲတရဝါလေးကိုတနာမိလို့ဒုတိယတစ်ခုကကြတော့ Variant Loki ကိုအသေးတောင်ဖမ်းကျင်နေလို့ငါမင်းကိုမင်းသိချင်တာအကုန်ပြောပြမှာဆိုပြီးတော့ Delica ရဲ့အရင်ဆုံးဝင်သွားပါတယ်ပထမစကားကြောင့်မို့လို့ Loki ရဲ့မျက်နှာမှာတစ်ခုခံစားလိုက်ရတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပြီးတော့Mobius က Loki ကိုကျွန်တော်တို့ထင်တာတကောအများကြီးပိုတိနေရဆိုတော့တွေ့ရမှာပါ။နောက်တစ်ခါမှာတော့ TVA ရဲ့အထပ်ပေါင်းများစွာကိုမြင်ရပြီးတော့အောက်ဆုံးမှာတော့ Timekeepers 3ယောက် Ninjutsu 3နေရောက်တွေ့ရမှာပါ။ဒါမှမဟုတ်ရင် Warmy Topher လုံနေတာထင်ပါတယ်။ Delica ရဲ့ထွက်လာတဲ့အခါမှာတော့ Mobius က Loki ကိုခုံတစ်ခုံမှာထားခဲ့ပြီးတော့သူတို့ဖမ်းကျင်တဲ့ Variant Loki နဲ့ပတ်သက်တဲ့ file တွေကိုအကုန်စစ်ဆေးခိုင်းပါတယ်။ Mobius နဲ့ Loki ရဲ့နောက်မှာတွေ့ရတဲ့372ဆိုတာကတော့ Marvel Comic မှာ TVA စပြီးတော့ပါလာတဲ့ Thor Issue 372ကို Easter Egg ထည့်ထားတာပါ။နောက်ပြီးတော့ကျွန်တော်တို့တွေ့ရတဲ့ TSY2W1 LK3 SYF GF3 U77 အကုန်လုံးကဓလေ့ကားမှာပါတဲ့အလွှာတွေကြီးပါပဲ။ဆိုတော့ TVA ကဘာလို့ဒီအလွှာတွေကိုရှုပ်ထွေးတဲ့ combination တွေကုတ်တင်နေတုံးတာလဲဆိုတော့ကျွန်တော်တို့မသိရသေးပါဘူး။အဲအဲ့မှာ file တွေကြည့်ရင်လည်းငြိမ်ငြိမ်မနေနိုင်တဲ့ Loki က staff ကိုတွားပြီးတော့ file အသစ်တွေတောင်းပါတယ်။အချိန်ရဲ့အစအချိန်ရဲ့အဆုံး Timekeepers တွေအကြောင်း TVA ဘလို့ဖြစ်လာသလဲ။သူသိချင်တဲ့အရာအကုန်လုံးက classify ဖြစ်နေပြီးတော့ Loki ကြည့်လို့ရတာကတော့သူ့ရဲ့ဘဝအကြောင်းတစ်ခုပဲရှိပါတယ်။အဲ့ဒါနဲ့ပဲသူ့ရဲ့ file ကိုဖြန့်ကြည့်ရင်လည်း Loki တွေ့လိုက်ရတဲ့ report တစ်ခုကတော့ Destruction of Asgard ပါ report ထဲမှာရေးထားတာဆိုရင်တော့ဒီအဖြစ်အပျက်က Class 7 Apocalypse ဖြစ်ပြီးတော့ Total Planetary Destruction မှာတဲ့သေဆုံးတဲ့ဦးရေက9,919ယောက်ရှိပါတယ်ဒီရေအတွက်ကဆိုရင်တော့ Hela က Asgard ကိုစပြီးတင်လိုက်တဲ့အချိန်ကနေစပြီးတော့ Thor ကိုယင်နဲ့လာမခေါ်ခင်ကြားတဲ့သေဆုံးတဲ့လူကြီးဖြစ်နိုင်ပါတယ်နောက်ပြီးတော့ဒီအဖြစ်အပျက်မှာ Variance Energy လုံးဝမရှိပါဘူးတဲ့အဲ့ဒီစကလုံးက Loki အတွက်ကိုအဖြေတစ်ခုရှာတွေ့သွားစေပါတယ်လူကြီးတယောက်ချက်ချင်းပဲနေလေစာစားရင်းနဲ့ chill နေတဲ့ Mobius ကိုပြေးသွားပါတယ်။အဲ့မှာ Mobius ကိုသူဘာရှာတွေ့သွားလဲဆိုတာပြောပြတယ်။လူကြီးရှာတွေ့သွားတာက Variant Loki ပုံနေတာကကတ်ဘေးတွေမှာဆိုတာပါ။ Secret Timeline မှာဆိုလို့ရှိရင်ဖြစ်ကိုဖြစ်လာရမယ့်အရာတွေကဖြစ်နေသမျှကာလပတ်လုံး Timeline တွေကခွဲထွက်သွားမှာမဟုတ်ပါဘူး။အဲ့ဒါကြောင့်မို့လို့ Apocalypse တစ်ခုခုဖြစ်မဲ့အချိန်မှာ Apocalypse ကိုတားဆီးမဲ့အရာမဟုတ်ဘဲတခြားအရာတွေအကုန်လုံးကိုလုပ်လို့ရပါတယ်။ Apocalypse ကဖြစ်နေအောင်မှဖြစ်တာကြောင့်မို့လို့ Secret Timeline ကနေပြီးတော့ Nexus Event အဖြစ်ခွဲထွက်သွားမှာမဟုတ်ပါဘူး။ဒီကမှာ Loki ရှင်းပြလိုက်တာကြောင့်မို့လို့ Mobius ရဲ့နေလေစာလေးကတော့တနာဖို့အရင်ကောက်ပါတယ်။အဲ့ဒီခါမှာကက်စီစီကနေပြီးတော့တွားယူလိုက်တဲ့ဘိုကုဆိုတဲ့ fruit juice နဲ့ Mobius တောက်နေကြ Joestar ဆိုတဲ့ energy drink နှစ်ခုလုံးက90 stone ကတောက်စီရတွေဖြစ်ပြီးတော့ဒီနေ့ခါမှာကျွန်တော်ဝယ်လို့မရတော့ပါဘူး။တော့မထုတ်တော့ပါဘူး။
အဲ့ဒါနဲ့လူကီနဲ့မိုဘီယက်ဆိုနှစ်ယောက် 79 AD ကပွန်ပေကိုပြန်သွားကြပါတယ်ပွန်ပေဆိုတာကတော့ Roman Empire ရဲ့မြို့တစ်မြို့ဖြစ်ပြီးတော့ Mount Vesuvius ဆိုတဲ့မီးတောင်ပေါက်ကွဲတဲ့အချိန်မှာတမျိုးလုံးချော်ရီနဲ့ဖုံးကန်လာရတဲ့မြို့ပါပွန်ပေအကြောင်းကိုအတိအကျသိကျင်နဲ့ဖတ်ချင်တယ်ဆိုလို့ရှိရင်တော့ Mythical Beings မြန်မာ page မှာဖြစ်စဉ်ကိုလုံးဝအခြေတဝင့်ကိုရှင်းပြရတာရှိပါတယ် Orion ရေးထားတာဆိုတော့တကယ်ကိုဖတ်လို့ကောင်းပါတယ်Mobius ကတော့တခုခုမှားသွားပြီးတော့ Nexus Event ဖြစ်သွားမှာကိုကြောက်နေပေမဲ့လေ Loki ကတော့သူမှန်နေဆိုတော့တသက်ပြပါတယ်။အဓိကမှာ Loki ကစိတ်တွေကို Be free my horn friends be free ဆိုပြီးလွတ်ပေးလိုက်ပါသေးတယ်။ My horn friends ဆိုတာကတော့သူ့လိုပဲဂျိုပါရဲ့တရားတွေကိုပြောချင်တာပါ။အဲ Loki လှုပ်ရှင်တာတွေလှုပ်သွားပြီးတဲ့အခါမှာတော့မီးတောင်ကထပေါက်တယ်။ Mobius ကတမ်ပတ်မှာဆိုလို့ရှိရင်ဘာ Nexus Event မှာဖြစ်မသွားပါဘူး။အဲ့မှာ Mobius နဲ့ Loki ကသူတို့ဘာကြောင့် Variant Loki ကိုရှာလို့မရလဲဆိုတော့အဖြေကိုရှာတွေ့သွားပြီးတော့ TVA ကိုပြန်လာကြပါတယ်။နောက်တစ်ခါမှာတော့ Loki နဲ့ Mobius တို့ကပို့ပြီးတော့ private ဖြစ်တဲ့နေရာတစ်ခုမှာသူတို့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဆွေးနွေးနေကြတယ်။နောက်ပြီးတော့သူတို့နှစ်ယောက်က existential crisis နဲ့ပတ်သက်ပြီးတော့ငင်းခုန်နေကြပါတယ်။ Mobius ပြောတဲ့စကားတွေအရဆိုရင်တော့ Mobius က timekeepers တွေက TVA နဲ့ TVA ရဲ့လူတွေအားလုံးကိုဖန်တီးပြီးတော့ Mobius ကိုယ်တိုင်ကဒါကိုအဆက်မန်လို့ယုံကြည်ထားတယ်လို့ပြောပါတယ်။အဲဒီစကားရဲ့အတိတ်ဘယ်ကဘယ်ဒီစဉ်းစားလို့ရလဲဆိုတော့ Mobius နဲ့ TVA ကဝန်ထမ်းတွေအားလုံးကတကယ်တော့ timekeepers တွေဖန်ဆင်းထားတာလားတခြားတနည်းနဲ့ TVA ကိုရောက်လာပြီးတော့ timekeepers တွေကဒီလိုမျိုးယုံကြည်အောင်လို့ရိုက်သွင်းထားတာလားဆိုတာစဉ်းစားစရာပါ Loki ကတော့ပိုပြီး realistic ဆန်တဲ့မေးခွန်းဖြစ်တဲ့တကယ်လို့အတိတ်ပစ္စုပန်နဲ့အနာဂတ်အားလုံးကသတ်မှတ်ပြီးသားဆိုလို့ရှိရင်အခု TVA မှာရှိနေတဲ့လူတွေအတွက်ကြတော့ဘာလို့ကိုယ့်ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့သွားလို့ရနေလဲဆိုတဲ့မေးခွန်းကိုထုတ်လာပါတယ် Mobius ကဘာပြန်ဖြေလဲဆိုတော့ timekeepers တွေကမရေမတွက်နိုင်တဲ့ timeline တွေအားလုံးကိုစူးစီးပစ်ဖို့စ조사နေပြီးတော့အကုန်လုံးပြီးဆုံးသွားတဲ့ခါကျရင် TVA ဆိုတာလည်းရှိစရာမလိုတော့ဘဲနဲ့အရာတန်းကတတ်မှတ်ထားတဲ့အတိုင်းကိုငြင်းငြင်းသွားမှာပါတဲ့အဲ့လိုမျိုး order ပဲရှိပြီးတော့ chaos မရှိတဲ့ဘဝကြီး Loki ကတော့အရန်ပြင်းစရာကောင်းတယ်လို့မြင်ပါတယ်တဲ့နောက်ပြီးတော့ Loki ကသူကကြောက်ရွံ့နေတဲ့ကလေးငယ်လေးမဟုတ်ဘူးတဲ့ကလေးတွေမသိတော့သူသိရဲ့သူယုံကြည်ထားတာကလောကကြီးမှာဘယ်သူမှအမြင်နဲ့မကောင်းနိုင်တယ်လို့ပဲဘယ်သူမှလည်းအမြင်နဲ့ဆိုးနေမှာမဟုတ်ဘူးဆိုတော့ဒီစကားရဆိုလို့ရှိရင်တော့ Loki series မှာကျွန်တော်တို့မထင်မှတ်ထားတဲ့လူတွေက villain ဖြစ်လာနိုင်တယ်ဆိုတာကို foreshadowing လုပ်ထားဖြစ်နိုင်ပါတယ်ဒီ conversation ကနေပြီးတော့ Mobius က charge ကကောင်မလေးစီကရခဲ့တဲ့ Kablui ဆိုတဲ့ BK တို့ကလေးကိုတရိယာသွားပါတယ်။ Kablui ဆိုတာက2049ခုနှစ်ကနေပြီးတော့2052ခုနှစ်ထိကပောင်မှာပဲရောင်းနေထုတ်ကုန်ပါတဲ့။အဲ့ဒီ Kablui ကြောင့်ပဲ2050 Alabama မှာဖြစ်တဲ့ Cluster Apocalypse ကို Loki နဲ့ Mobius နဲ့ရှာတွေ့သွားခဲ့ပါတယ်။အဲ2050ခုနှစ် Alabama ကိုရောက်သွားပါပြီ။ Hurricane ရှစ်ခုဟာတပြိုင်တည်းဝင်မှွေလို့ Ross ကလို့ခေါ်တဲ့ဒီ Wholesale Market ကြီးမှာလူတွေခိုနေကြရတာပါ။ဒီနေရာမှာပုံနေမဲ့ variant loki ကို hunter b15 နဲ့အတူ loki နဲ့ mobius ကိုလာရှာကြပါတယ်ဒီခါမှာဆိုရင်တော့မိုးရီတွေရွှဲနေတဲ့ loki ကသူ့ရဲ့ magic ကိုသုံးပြီးတော့မိုးရီချောင်းအောင်လှုပ်လိုက်တာကို hunter b15 ကတော်တော်လေးကြောင်သွားတဲ့ပုံပါပဲ hunter b15 က loki ကိုစိတ်မချတာကြောင့်မို့လို့နှစ်ဖွဲ့ခွဲသွားတဲ့အချိန်မှာ loki ကိုသူ့နဲ့လိုက်ခဲ့ဖို့ mobius ကိုပြောပါတယ်အဲ့ဒါနဲ့ပဲသူ့နဲ့ loki နဲ့ကတစ်ဖွဲ့ mobius နဲ့ကျန်တဲ့ miniman တွေကတစ်ဖွဲ့ထွက်သွားကြပါတယ်အဲ့မှာ loki နဲ့ hunter b15 တို့က customer အယောင်ဆောင်ပြီးတော့ဈေးဝယ်နေတဲ့ variant loki ကိုတွေ့သွားကြပါတယ်ဒီနေရာမှာ Marvel က detail ကိုဘယ်တော့မှယူဆိုင်လဲဆိုလို့ရှိရင် Hunter B15 ရဲ့ helmet နဲ့ armor ပေါ်မှာရေစက်တွေရှိနေတဲ့အောင်တွေ့ရမှာပါ။ Variant Loki ရဲ့အစွမ်းက mind control လုပ်နိုင်နေမှာမဟုတ်ဘဲနဲ့တရားဟုတ်ကိုပါဝင်ပြီးတော့စီးရားလို့ရတာကိုကျွန်တော်တွေ့ရမှာပါ။ Customer ရောင်းဆောင်တဲ့ Variant Loki က Hunter B15 ရဲ့လက်ကိုထိလိုက်ပြီးတော့ Hunter B15 ရဲ့ကိုယ်ထဲကိုဝင်ပူးသွားတယ်။ပြီးခါမှာ Loki နဲ့လမ်းလျှောက်ရင်းစကားပြောရင်းကမှနောက်တစ်ခါလမ်းမှာထပ်တွေ့တဲ့အလုပ်သမားစီကိုထပ်ပြီးတော့ပူးလိုက်ပါတယ်။ Variant Loki ကသူ့ကို Loki လို့ခေါ်တာမကြိုက်တဲ့ပုံပါပဲ။ကျွန်တော်တို့ရဲ့ main timeline က Loki ကသူ့ကို Loki လို့ခေါ်လိုက်တဲ့အချိန်မှာ Variant Loki ကသူ့ကို Loki လို့မခေါ်ဘူးပြောပြီးတော့ Staff ရဲ့ယင်ဘက်ကတက်ကိုငုံကြည့်လိုက်တယ်ပြီးတော့ Staff ရဲ့နာမည်ဖြစ်တဲ့ Randy လို့ပဲသူ့ကိုခေါ်ပါဆိုပြီးတော့ပြောပါတယ် Loki နဲ့ပြန်တွေ့ရတဲ့ Loki အတွက်တော့ Loki တယောက်နဲ့တွေ့ရတာဘယ်တော့မှစိတ်ရှုပ်ဖို့ကောင်းလဲဆိုတော့ Loki သိသွားခဲ့ပါတယ်သူ့မှာတော့ဘယ်လိုခံစားရလဲဆိုတော့တော့နားလည်သွားခဲ့ပါတယ် Loki က TVA ကိုအပိုင်စည်းဖို့ကြိုးစားနေတဲ့သူ့ရဲ့ plan ကိုပြပြပြီးတော့ Variant Loki ကိုစီးရုံပါတယ်ဒါပေမဲ့ Randy ကတော့လက်မခံခဲ့ပါဘူးအဲ့ဒီအချိန်မှာ Mobius နဲ့ Hunter D90 ကိုကအဖမ်းခံလိုက်ရတဲ့ C20 ကိုပြန်တွေ့သွားတယ်။ C20 ရဲ့ပုံစံကကြောက်လို့တုန်လှုပ်နေတဲ့ပုံစံဖြစ်နေပြီးတော့သူကတခုခုကိုမြင်တွေ့ရသလိုပဲ It's real ဆိုတာကိုထပ်ကတလဲလဲကိုပြောနေတာပါ။ကျွန်တော်စဉ်းစားမိတာက Variant Loki က Wonder လို့ပဲဒီလို Mind Control တွေ Mind Manipulation တွေလုပ်တဲ့အချိန်မှာဒီ C20 ရဲ့အမြင်အာရုံတွေကိုတခုခုပြလိုက်သလိုပါပဲ။နောက်တော့ C20 က Timekeepers Race ကိုဘယ်လိုသွားရမလဲဆိုတာကို Variant Loki ကိုပြပြလိုက်ပါတယ်တဲ့။တစ်ဖက်မှာတော့ B15 က D90 လမ်းဆက်တွယ်လို့နိုးလာပြီးတော့သူလက် C20 လိုပဲခြောက်ခြားစရာတခုခုကိုမြင်လိုက်ရလို့တွေးပြက်နေတဲ့ပုံပါပဲ။ Loki ကတော့ Randy နောက်ကိုရှောက်လိုက်ရင်လည်း Gaming System တွေထားတဲ့အတန်ကိုရောက်သွားပါတယ်။ဒီနောက်မှာဆိုရင်ကျွန်တော်တို့မြင်ရမှာက Razer နဲ့ HyperX Accessory တွေကိုရောင်းတာတွေ့ရမှာပါ။နောက်တော့ Loki က Research Charge ထောင်းတာကိုတွားတွေ့လိုက်တယ်။သူထင်ထားခဲ့တာကဒီ Ross ကတခုလုံးကို Miniman တွေနဲ့ဒီ Loki နဲ့ရောက်လာတဲ့အချိန်မှာဖောက်ကွဲပစ်မယ်လို့ထင်ခဲ့တာပါ။ဒါနဲ့ဒီခန်းမှာတချို့ကဒီ Logo ကို Spider-Man Easter Egg လို့ထင်နေကြပါတယ်။
မတဲ့မဟုတ်ပါဘူးအဲ့ဒါ Dell က Alien Way လူကိုကြီးပါ Lucky ကဒီဘက်ကိုလှည့်ကြည့်လိုက်တဲ့အခါမှာ Randy မရှိတော့ဘူးပျောက်သွားပြီအဲ့ဒီအချိန်မှာပဲ Variant Lucky ကအကောင်ကြီးကြီးတစ်ကောင်ကြီးစီကိုဝင်ပူးပြီးတော့ Lucky ကိုအမှောက်တိတ်လိုက်ပါတယ်သူကတော့ Lucky ကဒီလိုရိုးရိုးတာမန်လူကိုတော့ဘာလို့မနိုင်တာလဲ Magic တွေပါမတုံးလားဆိုပြီးပြောကြတယ်ကျွန်တော်ထင်တာက Lucky ကသူ့ရဲ့စိတ်ထဲမှာဒီ Variant Lucky ရဲ့အကြောင်းကိုသူတိကျမသိသေးတဲ့အတွက်ကြောင့်မို့လို့ Variant Lucky အကြောင်းကိုပို့ပြီးသိနေတာကြောင့်အနိုင်တိုက်လို့ရရတာနဲ့အနိုင်မတိုက်ခဲ့တာဖြစ်နိုင်ပါတယ်နောက်ဆုံးမှာတော့ Lucky လိုက်ရှာနေရဲ့ Variant Lucky က Female Version Lucky ဆိုတော့ကျွန်တော်တွေ့လိုက်ရပါတယ် This isn't about you ဂျူလီအောင်ဂျူးနေသေးရဲ့ဗျဒီ female version ဖြစ်တဲ့ Lady Lucky ရဲ့ aesthetic ကတော့ဒီ Agent of S ကထဲက Lady Lucky ရဲ့ design ကို inspire ယူတာကျွန်တော်တွေ့ရပါတယ်။ဒီဂျိုးလေးဂျိုးနေတာအစားပေါ့နော်။ဒါပေမဲ့ကျွန်တော်စိတ်ထဲမရှင်းမရှင်းဖြစ်နေတာကဘာလို့ Lady Lucky ရဲ့သပင်က blonde ဖြစ်နေရလဲဆိုတော့ပါ။ End credit မှာ cast တွေထိုးတဲ့အချိန်မှာဆိုလို့ရှိရင် English version မှာတော့ The Variant ဆိုပြီးတော့ထိုးပေးမယ်လေ။ Spanish version မှာကျတော့ Selvie ဆိုပြီးထိုးတာတွေ့ရပါတယ်။ Selvie ဆိုတာက Marvel Comic ထဲက Amora the Enchantress မဟုတ်တဲ့ Enchantress ပါ။သူက Midgard ကဖြစ်ပြီးတော့ Oklahoma မှာနေပါတယ်။သူရဲ့ Enchantress အစွမ်းတွေကို Loki ပေးလို့ရလိုက်တာဖြစ်ပြီးတော့ Amora နဲ့ ability တွေကတော်တော်လေးတူပါတယ်။နာမည်ရင်းကတော့ Selvie Lashdown ဖြစ်ပါတယ်။ဒါပေမဲ့ Loki က Variant Report ဖတ်တဲ့အချိန်မှာကျတော့ Selvie Luffy Doctic လို့ရေးထားပါတယ်။ Doctic ဆိုတာက Icelandic ဘာသာစကားနဲ့ဆိုလို့ရှိရင်သမီးကိုပြောတာပါ။ဒီကိစ္စမှာတော့ TVA ကလူတွေကမှားနိုင်ကြအကြောင်းမရှိဘူးလို့ကျွန်တော်ထင်တယ်။Lucky ကိုတော့လူတိုင်းတုံးတဲ့ Odin San နဲ့မတုံးမဲနဲ့ Lucky Luffy San ဆိုပြီးတုံးထားတာပါ။ဆိုတော့ဒီ Minami Sofia Di Martino ရဲ့ character က Lady Lucky ပဲဖြစ်နေမလား Enchantress ကပဲ Lucky အယောင်ဆောင်ပြီးတော့ပုံမရိုက်နေတာလားဆိုတာမေးခွန်းထုတ်စရာရှိလာပါတယ်။နောက် episode တွေမှာထပ်ပြီးတော့အဖြေရှာအောင်မယ်ထင်ပါတယ်။အဲ့မှာ Variant Lucky ကသူ့ရဲ့အကြံကိုအကောင့်ထဲပို့တယ်။ Research Charge တွေကို Secret Timeline ရဲ့နေရာအစုံကို Time Door တွေနဲ့ပို့လိုက်ပြီးတော့ Secret Timeline ကြီးကိုဖျက်ဆီးပစ်မယ်။နောက်ဆုံးအကျိုးဆက်ကတော့ Timeline တွေအများကြီးခွဲထွက်လာပြီးတော့Secret Timeline ကနေမှအစင် Multiverse တွေဖြစ်လာမှာပါ။ဒီကမှကျွန်တော်လိုက်ပြီးတော့ရည်ကြည့်တာဆိုလို့ရှိရင် Resource Charge ကအနည်းဆုံးအလုံး40လောက်ကိုရှိပါတယ်။အဲ့လိုမျိုး Secret Timeline ကြီးကို Resource Charge တွေနဲ့ဖောက်ကွဲခံလိုက်ရတဲ့အခါမှာတော့ TVA တစ်ခုလုံးဝန်းတိုင်းကျဲသွားပါတယ်။ Renslayer ကိုယ်တိုင်ထလာတဲ့အထိကိုအခြေအနေဆိုးသွားပါတယ်။ဒီမှာဆိုလို့ရှိရင်ကျွန်တော်တို့မြင်တွေ့ရမှာကကွဲထွက်သွားတဲ့နေရာတွေဟာဆိုလို့ရှိရင် Orion မဟုတ်ဘဲနဲ့ Hela ကိုပိတ်ထားခဲ့တဲ့ Nilfheim, Soul Stone ရှိနေတဲ့ Vormir, နောက်ပြီး Asgard, Hulk ရောက်သွားခဲ့တဲ့အမိုက်ပုံကြီး Skull,နောက်ပြီး Star Lord ရဲ့အဖေ Living Planet Ego, Mad Titan ကြီးရဲ့ Titan, နောက် Kree တွေရဲ့ Hala, Guardian of the Galaxy တဲ့က Xander, နောက်ပြီး Loki ရဲ့မွေးရမြေဖြစ်တဲ့ Jotunheim စတဲ့နေရာအစုံကိုတွေ့ရပါတယ်။ဆိုတော့ဒီလိုမျိုးအများကြီးကွဲထွက်သွားတဲ့ Multiverse တွေကနေပြီးတော့မှ Not an alternate version Loki တွေကိုအများကြီးကျွန်တော်တို့ထပ်တွေ့အောင်မထင်နဲ့။ပြီးရင်တော့ဒီ Multiverse တွေက Multiverse of Madness နဲ့သွားချိန်မယ်လို့ကျွန်တော်ထင်ပါတယ်။နောက်ဆုံးမှာတော့ Variant Loki က Time Door ကိုဖွင့်ပြီးတော့ထွက်သွားခဲ့ပါတယ်။time door ကိုချက်ချင်းမပိတ်သေးဘဲနဲ့စောင့်နေပုံကြည့်ရတော့ Loki လိုက်လာမယ်ဆိုတော့သူတိနေတဲ့ပုံပါပဲ Loki ကလည်းသူ့ရဲ့ glorious purpose အသက်ကိုဆက်လက်အကောင့်ထဲပို့ဖို့အတွက်ကို Selvie ရဲ့နောက်ကိုလိုက်သွားပါတော့တယ်ကဲဆိုတော့ Q&A session လေးကိုသွားလိုက်ရအောင်ဗျ TVA ကမော်ပညာတွေအလုံးမလုပ်ဘူးဆိုပေမဲ့ Loki က Frost Giant ကိုဘာလို့မပြောင်းသွားတာလဲဖြစ်နိုင်တာက Loki ကို Odin ကကောက်ပြီးတော့မွေးစားတဲ့အချိန်မှာမော်နဲ့ပြောင်းလိုက်တာမဟုတ်ဘဲနဲ့သူ့ရဲ့ skin color ကို genetically ပြောင်းလိုက်တာဖြစ်နိုင်ပါတယ်အဲကြောင့်မလို့ Loki ရဲ့အသားကြီးကအယောင်မပြောင်းသွားတာဖြစ်နိုင်ပါရဲ့ပြီးတော့လည်း Variant Loki တွေမှာဆိုလို့ရှိရင်လည်း Frost Giant Skin နဲ့ကတကောင်ပဲပါတာဖြစ်ပါတယ် Mobius က Renslayer ကိုဘာလို့ Loki ကငါတို့ရဲ့ Security မှာကွက်လက်အကြီးတွေ့သွားပြီလို့ပြောတာလဲ Mobius ပြောချင်တာကသူတို့ TVA ရဲ့လှုပ်ထုံးလို့နေရဘယ်လိုလဲဆိုတော့သူတို့က Variant Energy ကိုခြေရာခံမယ် Energy Signature တွေ့လို့ရှိရင်သွားဖတ်မယ် Nexus Event ကဖြစ်လာတဲ့ Time Branch ကိုသူတို့ဖျက်ချပစ်မယ်အာဒါသူတို့လုပ်နေကြပုံစံမှာဒါပေမဲ့ Lady Loki ကညံကောင်းပြီးတော့ဒီ Variance Energy ကို detect လုပ်လို့မရအောင်လို့ဆိုပြီးတော့ Apocalypse တွေထဲမှာတွတ်သွားပြီးတော့ပုံနေတယ်အဲဒါကြောင့်မလို့သူ့ကိုရှာမတွေ့ရပါ Lady Loki ကိုယ်တိုင်း research charge ယူခြင်းလို့ထွက်လာတဲ့အခါမှာဒါ timeline branch လုပ်ပြီးတော့မျှခေါ်တာပဲဖြစ်ပါတယ်အဲဒါကြောင့်မလို့ Mobius ကသူတို့ TVA ရဲ့ဟာကွက်အကြီးကြီးကို Loki ကရှာတွေ့သွားတယ်ဆိုပြီးတော့ပြောတာဖြစ်ပါတယ် Mobius က Variant Loki 4မျိုးကိုထပ်ပြတာတော့အဲ့4ကောင်ကျွန်တော်တွေ့နိုင်မလားအဲ့လေးကောင်ကတော့တွေ့မယ်မတွေ့ဘူးကတော့ကျွန်တော်သိချာမပြောနိုင်ဘူး TV ကအရေးယူလိုက်လို့ပျောက်သွားပြီလေဖြစ်နိုင်တယ်ဒါပေမဲ့ Multiverse တွေထပ်ကွဲလာတဲ့ကြားထဲမှာတခြား Loki ထပ်တွေ့ရဖို့တော့ကျွန်တော်မျှော်လင့်နေပါသေးတယ် Loki က Thor: Love and Thunder မှာပါလာနိုင်လားနောက်ပြီးတော့ဒီ Loki က MCU ရဲ့ Secret Timeline တွေကိုပြန်ရောက်သွားနိုင်လား Thor: Love and Thunder မှာ Loki ပြန်ပါဖို့တော့မဖြစ်နိုင်တော့ဘူးဘာဖြစ်လို့လဲဆိုတော့ Tom Hiddleston ကိုယ်တိုင်ကလည်း Confirm မိတာ Original Loki ကထေသွားပြီဆိုတော့လက်ရှိ MCU မှာတွားနေတဲ့ပုံစံအရဆိုလို့ရှိရင်တော့ Loki က Secret Timeline နဲ့ပြန်ရောက်ဖို့မရှိတော့ဘူးလို့ထင်ပါတယ်။ Multiverse of Madness မှာတော့ကျွန်တော်မပြောတတ်ဘူးဗျ။ Research Charge ကအတိတ်ကိုဖြတ်တာလားအနာဂတ်ကိုဖြတ်တာလားလူတွေပုံမှာဘယ်လိုတက်ရောက်မှာလဲ
ပြောလို့ရှိရင် research ကဘလို့ဖြတ်တာလဲဆိုတော့ secret timeline ကနေပြီးတော့ကွဲထွက်လာတဲ့ဒီ timeline branch တခုလုံးဖြတ်ချလိုက်တာပါအတိတ်ကိုလည်းမဟုတ်သလိုအနာဂတ်ကိုလည်းမဟုတ်ပါဘူး reset လုပ်ခံရတဲ့ဒီ timeline တခုလုံးကလူတွေကတော့အကုန်လုံးပြတ်ကွယ်သွားမှာပဲဖြစ်ပါတယ် Lady Loki ကဘယ်ရရောက်လာရလဲသူ့အကြံကောဘာဖြစ်နိုင်လဲသူ့အကြံကတော့လောလောဆယ်ကျွန်တော်တို့အသေးစားမသိရသေးဘူးဖြစ်နိုင်တာက Loki ရောက်သွားတဲ့အချိန်တိုင်းမှာ chaos ဖြစ်နေကြဆိုတော့ multiverse တွေကွဲထွက်လာအောင်လုပ်ပြီးတော့ time keepers တွေကိုတခုခုလှုပ်ချင်နေတဲ့ပုံပါပဲမင်းမန်တွေက human ပုံတွေပဲရှိရလားအဲ့ဒါဆိုလို့ရှိရင်တခြားပူကျန်းတဲ့ကောင်တွေရောသူတို့ဘယ်လိုရင်ဆိုင်ပါလဲလောလောဆယ်တော့ကျွန်တော်တို့တွေ့ရတာမင်းမန်တွေအကုန်လုံးကလူတွေပါပဲ TV မှာရှိတဲ့လူတွေအကုန်လုံးက human တွေကြီးပါပဲကျွန်တော်တို့မြင်ရတာကတော့ပူကျန်းတဲ့ဝတ်ပုံတွေရှိလားမရှိလားဆိုရင်တော့ကျွန်တော်မပြောတတ်သေးဘူးတကယ်လို့လက်ရှိအခြေအနေတိုင်းဆိုရင်တော့တခြားပူကျန်းတဲ့ကောင်တွေကိုလည်းဒီဒုံနဲ့ပြေးရိုက်မယ်ပုံပါပဲ TV မှာရှိနေတဲ့ design ကဘယ်နှခုနှစ်ကပုံစံတွေလဲဘာဖြစ်လို့ခေဟောင်းနီးပညာတွေကိုပဲသူတို့အသုံးပြုနေရတာလဲTV ရဲ့ design တွေနဲ့ technology တွေက 80s လောက်တုန်းကပုံစံတွေပါဘာလို့ 80s inspiration ယူထားရလဲဆိုတာကို Kate Herron က interview တစ်ခုမှာရှင်းထားပါဗျာသူက Blade Runner တို့ Metropolis တို့နောက် Umbrella Academy တို့လို science fiction ကားတွေကနေပြီးတော့ inspiration ကိုနည်းနည်းစီယူပြီးတော့ဖန်တီးရတာပါတခြားကအများကြီးရှိပါသေးတယ်ဒါပေမဲ့ TVA ကိုဖန်တီးရတဲ့နေရာမှာကြာတော့ comic ကနေယူပြီးတော့ဖန်တီးရတဲ့အခါမှာဆိုလို့ရှိရင် TVA က Marvel comic မှာ1980နောက်ပိုင်းမှာစပြီးတော့ပါတာဖြစ်ပါတယ်ဆိုတော့ 80s theme နဲ့ futuristic theme ကိုပေါင်းပြီးတော့ဖန်တီးဖို့ကြိုးစားနေတဲ့ကမှာ Kate Herron တွေးမိသွားတာကသူအရင်အလုပ်လုပ်နေကြနေရာကသူတုံးမှုရဲ့တိတ်ပြီးတော့ခင်မမီရဲ့ပစ္စည်းတွေကိုသူသတိရပါပါတယ်တဲ့အဲ့မှာသူပါ idea ရသွားလဲဆိုရင် TVA ကခင်နောက်ကျနေတဲ့နည်းပညာတွေကိုတုံးပေမဲ့လည်းအရန်ကိုခက်ရှိပြေးနေပြီးတော့အစွမ်းထက်နေမယ်ဆိုလို့ရှိရင်ပို့ပြီးစိတ်ဝင်စားဖို့ကောင်းမယ်ဆိုပြီးတော့ idea ရလာပဲဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့လက်ရှိမြင်တွေ့နေရတဲ့ TVA ကတော့ retro futuristic design ဖြစ်ပါတယ် TVA ကဝန်ထမ်းတွေကဖန်တီးရတာလားသူတို့မှာကိုပိုင် will ကိုပိုင်လွတ်လပ်စွာလှုပ်ရှားတာမရှိကြဘူးလား Mobius တို့ခံယူရတာကတော့ TVA ကဝန်ထမ်းတွေအားလုံးကဖန်တီးခြင်းခံထားရတာပါသူတို့တွေကပေးရတဲ့အလုပ်တွေကိုလုပ်ရတယ်ဆိုပေမဲ့လည်းအချိန်ထဲမှာသူတို့ကိုပိုင်ဆုံးဖြတ်လို့ရပါတယ်သူတို့ကိုဇလန်းကျူပြီးတော့ရေးရတာမျိုးတော့မဟုတ်ဘူး Mobius ပြောတဲ့အတိုင်းဆိုလို့ရှိရင် Time Keepers တွေရဲ့ရည်ရွယ်ချက်ကအောင်မြင်သွားမယ်ဆိုလို့ရှိရင် TVA ဆိုတာလည်းရှိတော့မှာမဟုတ်ဘဲနဲ့သူတို့လည်းဒီလိုမျိုး script တင်မှာပဲလေပတ်သွားတော့မှာလို့ကျွန်တော်ထင်ပါတယ် Loki ရဲ့ glorious purpose အသက်ကပါလေ။နောက်ပြီးတော့ Loki ကဘာလို့ time keeper ဆိုရင်တွေ့ချင်နေရတာလဲ။ Loki ရဲ့ glorious purpose အသက်ကတော့ TVA ကိုလုပြီးတော့ time ကိုထိန်းချုပ်တဲ့အစွမ်းကိုပါရအောင်လုပ်ချင်နေတဲ့ပုံပါပဲ။ဘာဖြစ်လို့ time keeper ဆိုရင်တွေ့ချင်တာလဲဆိုတော့ time keeper တွေကိုဖြုတ်ချဖို့ပါ။ဒါဆိုရင် time keeper တွေကိုဖြုတ်ချပြီးတော့သူကိုယ်တိုင် TVA ကိုကင်တွေ့ဖို့ဆိုတာဖြစ်နိုင်မှာမလား။ဒီတိုင်းတော့မဖြစ်နိုင်လောက်ဘူးထင်ပါတယ်။ဒါမဲ့ Loki လုံးနေကြလို့ပဲတနည်းနည်းလှည့်ပတ်ပြီးရအောင်လုပ်သွားတယ်လို့ပြောတတ်ပါဘူး။ဒါမဲ့လက်ရှိပုံစံတိုင်းဆိုရင်တော့ Time Keepers တွေကအရန်ကိုစွန်းနေတဲ့ပုံစံမျိုးပါပဲ။ကဲဒီလောက်ဆိုရင်တော့ Loki Episode 2ရဲ့ကအကြောင်းအရာတွေကိုတော်တော်လေးကိုသိသွားလောက်ပြီလို့ကျွန်တော်ထင်ပါတယ်။ကျွန်တော်ကြံခဲ့တာရှိရင်ဒါမှမဟုတ်မေးချင်တာရှိရင်လည်း Comment Box မှာထပ်ပြီးရေးသွားကြပါအောင်။ကဲ Episode 3မှာပြန်တွေ့ရပါဗျာ။အားလုံးပဲ Bye bye ။